လာနေချင်အင်တာနက်ပိတ်ထားတဲ့ဖကတ်မှာအင်တာနက်လိုင်းတွေပြန်ဖွင့်ပေးပြီဖြစ်ပေမဲ့ Midas Single နဲ့ပဲအတုံးပြူနိုင်တဲ့အတွက် Midas ဖုန်းကတ်တကတ်ကို7000အထိပေးဝယ်နေရတယ်လို့ဖကတ်ဒေတာခန့်တွေကပြောပါတယ်ဒီအကြောင်းကိုနူးနူးကတင်ဆက်ပေးထားပါတယ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်အင်တာနက်ဖြတ်တောက်ခံထားရတဲ့ဖကတ်မှာပြီးခဲ့တဲ့ Every လ9ရက်နေ့က Midas Single နဲ့နေရာတော်တော်များများမှာအင်တာနက်ပြန်လည်အတုံးပြူနိုင်ပြီဖြစ်တဲ့အတွက်အရင်က1500ကျပ်နဲ့ဝေယူရတဲ့ Midas Single တကတ်ကို7000အထိပေးဝေနေရတာဖြစ်တယ်လို့ဖကတ်မျိုးကဒေတာခန့်အမျိုးသမီးတစ်ယောက်ကပြောပါတယ်။ Midas ကတော့လည်းခါပါတော့ဆိုင်မှာတင်ရည်လည်းဝေကြရပေါ့ဆိုင်ကလူတွေကပြောမယ်တကတ်ကမဈေးလဲပေါ့နော်8000 1000ဆိုပေါ့နော်အဲဈေးကြီးရလို့ပြောတော့တခြားညမှာပူကြီးကြီးရပေါ့1000ကျော်ရောင်းတာပေါ့နော်Internet ကိုကလာတော်တော်ကြာသုံးဆွဲခွင့်မရခဲ့တဲ့ဖကတ်ဒေတာခန့်တွေအနေနဲ့ Midas Single တစ်ခုကို7000ကျော်အထိပေးဝေနေရပြီး Internet သုံးချင်တဲ့အတွက်စစ်တပ်ထုတ်ကုန်ဖြစ်တဲ့ Midas Single ကိုမသုံးချင်ပေမဲ့လည်းဝေယူသုံးဆွဲနေရတယ်လို့ဖကတ်ဒေတာခန့်တချို့ကပြောပါတယ်။လက်ရှိဖကတ်ဆိုင်းတောင်လုံးခင်ဖားပြင်ဝေခါစတဲ့နေရာတော်တော်များများမှာ Internet line ကောင်းကောင်းပြန်လည်ရရှိနေပေမဲ့လည်း line ကောင်းကောင်းမရသေးတဲ့နေရာတချို့ရှိနေသေးတယ်လို့သိရပါတယ်။Midas Single နဲ့ Internet သုံးနိုင်လို့ဝေယူသုံးဆွဲသူတွေရှိတယ်လို့တချို့ကလည်းစစ်တပ်ထုတ်ကုန်ဖြစ်တဲ့အတွက်ဝေမသုံးတဲ့သူတွေလည်းရှိနေပါတယ်။ကျွန်တော်ကမသုံးဖြစ်ဘူးကကိုအရင်ကတည်းကလည်းသုံးဖို့ဆန္ဒပြမရှိတာနဲ့ဒါကိုကျွန်တော်ကလိုက်ရတယ်ဆိုတာတော့မှကျွန်တော်ကဝေသုံးတာတွေဟိုကသုံးတာတွေတော့မရှိပါဘူး။ကျွန်တော်ကအစကတည်းကဟိုပေါ့ဆရာသူရကိုကျွန်တော်မဆိုင်တဲ့ခါကျတော့သူတို့လုထားတဲ့ဒီသူတို့လုပေးတဲ့လွန့်ပေးတဲ့ဖွင့်ပေးတဲ့အရာတွေပုံမှန်ကျွန်တော်ကအကျဉ်းမနေချင်ဘူးပေါ့အဲကြောင့်ကျွန်တော်လည်းမသုံးဖြစ်တာစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းဖကတ်မျိုးအပါအဝင်တိုင်းနယ်ပြည်နယ်အသီးသီးထဲကဒေသတော်တော်များများမှာစစ်ကောင်စီကအင်တာနက်လိုင်းတွေဖြတ်တောက်ခဲ့ပါတယ်။ဒီလိုလိုင်းဖြတ်ထားရကနေပြီးခဲ့တဲ့ Every လ9ရက်နေ့ကစပြီးဖကတ်မျိုးနေမှာ Midas Single နဲ့အင်တာနက်လိုင်းတွေကိုပြန်လည်ဖွင့်ပေးခဲ့တာဖြစ်ပါတယ်။ဒါပေမဲ့ MPT, Telino, Ooredoo စတဲ့ဖုန်းစင်ကအင်တာနက်လိုင်းတွေကိုတော့ပိတ်ထားဆဲဖြစ်ပါတယ်ရှင်။